OSSD program ma international business ye economics ye ho le la ya pyo de paw ba le so ko ko ran le business woman phit chin naw a di ba ya na khu po bi sait win da ba CIC မှာကျောင်းတက်တာရင်တက်ခဲ့တဲ့ကျောင်းတွေနဲ့တော့မတူသူကကျတော့စာအုပ်အများအားပုံမှန်လုပ်နေရတယ်ပုံမှန်လုပ်မှလည်းသူကဒီလိုတနေ့စာတနေ့လုပ်မှသူကဟိုပြတ်သွားလို့မဖြစ်ဘူးဒီလိုပုံမှန်လုပ်နေမှလိုင်းနိုင်မယ်ပရိုဂရမ်လို့ဖြစ်နေတယ်